Singapore Suya ha, Pirunga, Nangan Jada, Luta, Natango, Turoya, Soundy Remabe, Adwa, Lakanta, Nitabu, Nunja, Lai Delu, Raida, Drema, Pop Yavari. T Sound Nakuma, the Kuga, Luda, the Town Tonong, Shibi, Chosa Touma Guna, Via Shida, Sisi, Twishi Tawari. The Cha Sound, the Kugado, Nitandu, Chotong Shiane, Gusa Kayadu, Nasashi Ushi Delu, Diavari. Nangan Jada, Ludari, Nitane, Eddie Soundima. အများအပြားတောင်းအရှာဒေသကတူတွေများပါတယ်အတော်အလာထိန်းချုပ်ထားတဲ့လုံသားတွေကိုတနေ့မင်းသုံးနှစ်နဲ့စင်ကာပူဒေါ်လာ180ပေးထားပေမဲ့တချို့ကတော့အဆောင်တွေထဲမှာလူအများများလုံးတာနဲ့ညစ်ပက်တာတွေရှိတယ်လို့ပြောဆိုပါတယ်စင်ကာပူဟာကိုရိုနာဗိုင်းရပ်စ်ကူးစက်မှုကိုတုံ့ပြန်တာကောင်းတယ်လို့ချီးကျူးခံခဲ့ရပေမဲ့ပြည်တွင်းနေအချင်းချင်းကြားကူးစက်ခံရမှုတိုးမြင့်လာတဲ့အတွက်ကြောင့်ပြီးခဲ့တဲ့အင်္ဂါနေ
၄ဦးဟာပြည်ပကဝင်လာတဲ့ကူးစက်ခံသူတွေဖြစ်ကြောင်းစင်ကာပူကျန်းမာရေးဌာနကိုကိုကာဘီရိုက်တာသတင်းကဖော်ပြပါပါတယ်ခင်ဗျာ။